အဘယ်မှာဆုံးတွေ့တော့ကတော့တသေးလေးတွေတိရပါတသေးလေးတန်လို့နင်ကြီးရဲ့ဘယ်လိုလေးလည်းမသိဘူးအဲ့လိုမျိုးလေးဆိုတွေ့တော့ဘယ်လိုလေးလည်းမသိဘူးအဲ့လိုလေးတော့ဖြစ်တာပါဒါမဲ့ဟိုချစ်ဖို့ကောင်းပါဆင်းရဲဝယ်ပေးရတယ်အင်းကြီးဝယ်နေပြီခုခီးသွားတဲ့ဝယ်ဖြစ်တယ်သူတို့ဝယ်ဖြစ်တဲ့ပီတီလေးကအဲ့တော့ဟိုပြောဖို့ကောင်းတယ်လေအဲ့လိုနော်အင်းကလေးလေးအင်းကြီးသေးလေးရာလေအဲ့လိုအမှသွားပြီးကြည့်တဲ့ခါကျရင်လည်းအဲ့လိုချစ်စရာလေးလေအားလေးပြီးတော့ဝယ်ပေးခြင်းစိတ်တွေဖြစ်လို့အဲ့တော့ဟိုဝယ်ဖြစ်တယ်ပေးသွားတယ်ဝယ်ဖြစ်တယ်ဟုတ်ဒီကြားကစီးဆိုတဲ့ကားပေါ့နော်ဟုတ်ဒီကြားကအဓိကတော့အာ PK ပေါ့ PK ဒီကား driver ပေါ့နော်အဲသူကနေပြီးတော့ဒီလိုလေးရိုက်ဖို့ရှိရပေါ့ပြီးတော့ဇာတ်လမ်းလေးကလည်းအဲ့ဒါကြည့်တော့လေစိတ်ဝင်စားဖို့ကောင်းပါတယ်ပေါ့အားလေလက်ခံပြတာပေါ့သူကဘယ်ရာကျောင်းသွားတဲ့အလိုပေါ့နော်ဟိုဇလန်းလေးကြီးကျောင်းလည်းပါပါတယ်ဟုတ်အဲ့လိုဟိုဘယ်သူကျောင်းဘယ်သူကျောင်းပဲတော့မဟုတ်ဘူးဟိုအဓိကဇလန်းလေးကဟိုရိုက်ရင်ကိုတော့ကြီးရပြိတ်သက်တော့ပေါ့နော်ကိုတော့ဆိုတာပြိတ်သက်တယ်ကြီးရကတမျိုးတမီလေးအန်တာတိန်းမန့်ဖြစ်မယ်လို့ထင်လို့ပါဟုတ်ကားလေးကလည်းဟုတ်ကဲ့ပါတယ်ကားမြောက်ဆုံးပြည့်ပါဒါကကျွန်တော်ထင်တယ်၃ကားလာမယ်ဒီ၃ကားပြည့်ရှေ့ရနှစ်ကားကတော့ရှေ့ရတကားတော့ဟာတာတကားရဲ့အဲပြီးတော့ရောသမမွေရတော့ဟာတာပေါ့နော်နောက်တကားကျတော့ကျွန်တော်တို့ပါပဲအဲငေါ့နန်းနဲ့မုံတိုင်းပေါ့အဲ့တော့ drama ပေါ့ဒီဟာကျတော့အဲ့ဒီနှစ်ခုနဲ့နည်းနည်းလေးကွာမယ်ဗျနည်းနည်းကွာမယ်ဆိုတာဇလန်းပုံစံလေးကအဲ့လိုပေါ့မတူဘူးပေါ့နော်အဲ့တော့ကြည့်ရခါကြရလဲတမျိုးတမီလေးကောင်းပါမှာဟုတ်အဲ့အဲ့လိုမျိုးရတော့မရှိပါဘူးဟုတ်အပေးယူကတော့အဲအားလုံးကဒီဟာလုံနေကြပြီလို့ဖြစ်တဲ့အတွက်ဒီဟာမှာဒီလိုလုံနေတော့ဘယ်လိုပြန်ပြီးတော့မှ response ပြန်ပေးရမလဲဆိုတော့ဒီဇန်ညုံထဲမှာလည်းပတ်ပြီးသလိုတချို့ဟာကတော့ကိုယ့်အကူပြန်ပြီးတော့အဲဘုံနောက်နဲ့ပြန်ပြီးတော့စဉ်းစားပြီးတော့နော်ကိုယ့်ကဖြည့်တွေ့ရဖြည့်လောက်ရတဲ့ဟာလေးလည်းရှိတော့အဲ့လိုအဲဘယ်မှာဆုံးတွေ့တော့ကတော့လို့တသေးလေးတွေတိရပါတသေးလေးတန်လို့နင်ကြီးရဲ့ဘယ်လိုလေးလည်းမသိဘူးအဲ့လိုမျိုးလေးဆိုတွေ့တော့ဟာဘယ်လိုလေးလည်းမသိဘူးအဲ့လိုလေးတော့ဖြစ်တော့ဒါမဲ့ဟိုချစ်ဖို့ကောင်းပါအဲကလေးအလိုပေါ့နော်ဟိုအဲ့လိုအရင်သေးသေးလေးတော့တိတ်မချစ်တော့ဘူးဘာလို့လဲဆိုတော့ဟိုအဲ့လိုလည်းတိတ်မတွေ့ဘူးလေနော်အဲ့လိုဝါလေးတော့ချစ်ပါအဲ့လိုအဲ၄၅၆နှစ်လေးတော့ချစ်ပူပါအောင်အဲအဲ့လိုမျိုးလေးတော့ချစ်တယ်ဟုတ်အဆင်ပြေဝယ်ပေးရတယ်အင်းကြီးဝယ်နေပြီခုခီးသွားတဲ့ဝယ်ဖြစ်တယ်သူတို့ဝယ်ဖြစ်တဲ့ပီတီလေးကအဲ့တော့ဟိုပြောဖို့ကောင်းတယ်လေအဲ့လိုနော်အင်းကလေးလေးအင်းကြီးသေးလေးရာလေအဲ့လိုအမှသွားပြီးကြည့်တဲ့ခါကျရင်လည်းအဲ့လိုချစ်စရာလေးလေအားလေးပြီးတော့ဝယ်ပေးခြင်းစိတ်တွေဖြစ်လို့အဲ့တော့ဟိုဝယ်ဖြစ်တယ်ပေးသွားတယ်ဝယ်ပေးတယ်အဲ့လိုမျိုးတော့ဝင်ပါအခုတူလေးတော့ပါအာဟောအဲ့လိုလေးပျော်ဖို့ကောင်းပါလေခွေးတို့အဲ့ဒီသားစုကြည့်ရလေအဲ့လိုပျော်စရာလေးပေါ့နော်အဲ့လိုရတယ်အားကြပါလေအဲ့လိုမျိုးကြီးတော့လည်းစဉ်းစားကြည့်ရင်တော့ဇလန်းရယ်ကွာပေါ့နော် character တယောက်တည်းအရဆိုရင်တော့ကိုလို့ရှင်လဲဟာလားဆိုရင်တော့အဲ့လောက်ကြီးတော့လည်းမဟုတ်ပါဘူးဒါပေမဲ့လည်းတစ်သက်လုံးရှင်ကြီးရောကြီးလိုက်တော့လည်းမကောင်းပါဘူးเนาะအဲ့မျိုးကိုတယောက်တည်း character ကြီးအရန်ကောင်းနေလို့လှုပ်လိုက်တာလားဆိုတော့အဲ့လိုတော့မဟုတ်ပါဘူးအဲ့လိုဒီတစ်သက်လုံးနဲ့ရှင်ကြီးလိုက်တဲ့ခါကျရင်တော့ကောင်းပါတယ်သူဇက်လန်သွားလာလေးနဲ့ဘာလေးနဲ့ဆိုတော့ပြိတ္တတွေလည်းကြီးပြီးတဲ့ခါကျရင်အဲ့လိုပေါ့ရတမျိုးဆိုပေးနိုင်မယ်ဟာမျိုးလေးတို့ခံစားမိတယ်တော့ဟုတ်ရင်အထက်ဆိုင်တော့အများကြီးဟို comfortable ဖြစ်လာပြီးတော့ခံစားရတယ်ပေါ့နော်အဲ့ဒီဟာလှုပ်ရတာ၊ကန်ရတာရတဲ့ပုံပြီးတော့ကိုယ့်ကိုအသားကြလာလို့ခံစားရတယ်။ဒါပေမဲ့လေးတာကြိုင်တင်ပြရတော့အများကြီးရှိပါသေးတယ်။ဟုတ်မလုံနိုင်တဲ့ character တွေမလုံပြတ်သေးတဲ့ icon တွေလည်းအများကြီးရှိပါသေးတယ်။ဟုတ်။ကြံရတာကကျွန်တော်ရန်ကုန်မှာပဲရှိမှာပါဗျ။ဟုတ်ရန်ကုန်မှာပဲရှိပြီးတော့အဲ့လိုအပေါင်းအသင်းတွေအဲတရားရှင်တွေလည်းပဲဖြတ်တန်းပြီးမယ်။ပွဲအဲ့လိုပေါ့နော်။မန်တဲ့ကြီးတော့မဟုတ်ဘူး။ရဘက်တွေကျွန်တော်တို့အခုတီဆိုးဖြောပြနေတယ်ပေါ့နော်။အဲဆိုးအတွက်လက်ခံထားတဲ့အဲ့လိုဘားတွေတော့အဲဘားလေးကလပ်လေးကိုရှိတယ်ဟုတ်ကဲ့။ကြံမက်ရီယာတွေကတော့အဲ့လိုအရင်ပျော်စရာကောင်းတဲ့ကြံတွေကတော့ငွေငွေတုံးပါပေါ့နော်။ငွေငွေတုံးကအဲ့လိုငွေငွေပွားကြံတော့ပျော်ဖို့ပျော်ကောင်းတယ်။ဟိုငွေတုံးကတော့အဲကျော်ဝိတ်တမအဲ့လိုရေပုံးတွေထည့်ပြီးတော့လေ။စတီပိုက်တွေပတ်ကြတယ်။အဲအဲ့အဲ့လေးရှိရယ်။နည်းနည်းသက်ကြီးလာတော့အဲကားနဲ့လျှောက်နေကြတယ်။အဲအဲ့လေးတော့ပျော်ဖို့ကောင်းတယ်။နောက်ပိုင်းကျတော့အလုတ်ကြံရင်ဖြစ်သွားတော့တိတ်ပျော်မကောင်းတော့ဘူး။အဲတော့ကကိုရင်ရဲ့အဲ့လိုကျွန်တော်လည်းအဲ့လိုနှစ်ယောက်ရက်ွက်တဲ့အဲ့လိုတိုက်တော့ကျွန်တော်ကဘယ်မှာနေလဲတောင်လမ်းမသိဘူးလေတောင်တော့အဖွားရင်သွားလဲပြီးအဲ့ရကလေးတွေလည်းအဲချရတာပေါ့ရေပိုက်ပြီးချရတာအဲ့ဒါရေမကြီးအဲ့လိုစတီးပြူတွေဝယ်ပြီးပြင်ဆောင်းလာလေအဲ့လိုနာလေတော့ပြင်နေပြင်နေအဲ့တော့ကဆိုအဲ့လိုတကြံသားချင်းအဲ့အစိမ်းအောင်စတီးပိုက်လေးအဲ့ဒါလေးရမ်းကြိုက်တယ်အဲ့ဒါအသေးလိုက်ဝယ်ခိုင်းတာရေပူပေါင်းတွေပါတိတ်ကျွန်တော်ခဲ့ပါကြတော့တိတ်မပတ်ကြတော့ဒါမှမဟုတ်အဲ့တော့ကနည်းနည်းတားတာလို့လည်းပါတယ်လေယူပေါင်းကလူအနေဖြစ်စီရပါ냐တရတာဆိုပြီးအဲ့လိုမျိုးပိတ်လိုက်တာပါအရင်ကယူပေါင်းနဲ့လိုက်ပေါက်တော့မျက်နှာကြီးလည်းပေါက်တာလေအရင်ကဲခဲ့တဲ့ကလေးပေါ့ဆက်ပါအဲ့တော့တဲ့ပျော်ငွေရောတော့အဲ့လိုပျော်တယ်အကြံပါဆိုတော့ဟုတ်
အဲမျိုးတော့မရှိသေးပါဘူးခင်ဗျာ။ဟာတရားဆင်းရတော့ဟိုရေးဖို့တော့ကလည်းနည်းနည်းလေးဟိုတရားမှုကလိုသေးတယ်။တေးဥဆောင်နဲ့ပတ်သက်ပြီးတော့ဆိုရင်တေးဥဆောင်နဲ့ဂီတနဲ့မှာဆိုရင်တော့အဲလိုနောက်ဖက်တစ်ဖက်လုံးတော့မျှပြီးလို့ဖြစ်ပါတယ်။အဓိကဟိုတရှင်းရကြတော့လည်းနည်းနည်းလေးအချိန်ကဟိုပေးရတယ်။ကိုအရင်ထွက်လာတဲ့တရှင်းတွေတော်တော်ပိုကောင်းနေတယ်။အချိန်လည်းပိုပေးခြင်းတယ်။အားကြောင့်ပါ။ဟာဟုတ်ဒီကားလေးကတော့ကျွန်တော်တို့စီးဆိုရဲကားလေးဖြစ်ပါတယ်။အဲဒီကားထဲမှာကျွန်တော်ရရန်ရောင်းရဲအဲနတ်စုရဲပြီးတော့တာနာမိုးတင်ရပေါ့နော်။အဲကျိုးဆောင်တာပါလေ ဒရိုက်တာတော့ PK ရဲ အဲ ဒရိုက်တာကဒါကြီးပေါ့နော်အဲကားလေးထွက်လာအပြူပြောပြပါ